အားလုံးပဲမင်္ဂလာပါရှင်ကျမကတော့စုရီပါဒီနေ့ဗီဒီယိုလေးမှာဂျာမနီနိုင်ငံရဲ့အကြောင်းကိုနည်းနည်းလေးပြောပြပေးမယ်ပေါ့နော်အဲကျမတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်တိုင်းနဲ့ပြည်နယ်14ခုဆိုပြီးတော့မှရှိတယ်ပေါ့နော်နောက်ပြီးတော့သူ့ရဲ့အဲမြို့ကြီးတွေရှိတယ်ပေါ့နော်ဂျာမနီနိုင်ငံကလည်းထူးနီး၎င်းပဲသူကတိနယ်ကြီး16ခုနဲ့အဲဖွဲ့စည်းတည်ဆောက်ထားတဲ့နိုင်ငံတစ်ခုဖြစ်တယ်ပေါ့နော်သူ့မှာပြည်နယ်16ခုရှိတယ်ပြည်နယ်16ခုရဲ့နာမည်တွေနဲ့သူ့ရဲ့မြို့ကြီးတွေကိုပြောပြပေးမယ်ပေါ့နော်အဲပြည်နယ်16ခုမှာပြည်နယ်3ခုကကြာတော့သူကမြို့အနေနဲ့တည်ရှိတယ်ပြည်နယ်လည်းဟုတ်တယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ကျန်တဲ့ပြည်နယ်တွေကကြတော့အဲမြို့လေးတွေမြို့လေးတွေအများကြီးနဲ့တိဆောက်ထားတယ်အဲအခုပြောမယ့်ပြည်နယ်3ခုကကြတော့သူကမြို့တစ်မြို့ပဲရှိတယ်ဒါပေမဲ့သူကပြည်နယ်အဖြစ်နဲ့လည်းရပ်တည်တယ်ပေါ့နော်ပထမတစ်မြို့အဲပြည်နယ်ကကြတော့ဟမ်ဘတ်သူကတိတိလေးပဲဂျာမနီနိုင်ငံရဲ့မြောက်ပိုင်းမှာတည်ရှိတယ်ပေါ့နော်သူကသူ့ရဲ့မြို့တော်ကလည်းဟမ်ဘော့ဂ်ပဲပေါ့နော်နောက်ထပ်ပြည်နယ်တစ်ခုကကြတော့ဘရီမန်ကကြတော့ဟမ်ဘော့ဂ်ရဲ့အောက်ကိုနည်းနည်းလေးဆင်းလာလိုက်လို့ရှိရင်သူ့ကိုရောက်ပြီပေါ့နော်သူကလည်းပြည်နယ်ကလည်းဘရီမန်ပဲသူ့ရဲ့မြို့တော်ကလည်းဘရီမန်ပဲပေါ့နော်သူကမြို့နယ်မြို့တစ်မြို့နဲ့တည်ထောင်ထားတဲ့ပြည်နယ်ပေါ့နော်အဲနောက်ဆုံးတစ်ခုကကြတော့အဲကျမတို့ခေါ်တဲ့ဘလင်ပေါ့နော်ဘလင်အဲဆိုဘယ်လင်ဘယ်လင်ဘယ်လင်မှာကကြတော့လေသူ့ရဲ့မြို့တော်ကလည်းဘလင်ပဲပေါ့နော်အဲ့ဒီခုနကပြောတဲ့ဟမ်ဘော့ဂ်ဘရီမန်ဘလင်ဆိုတဲ့အဲပြည်နယ်3ခုကကြတော့မြို့အနေနဲ့လည်းဟုတ်တယ်ပြည်နယ်တစ်ခုအနေနဲ့လည်းရက်တည်ရဲပေါ့နော်ဆိုတော့ကျန်တဲ့ပြည်နယ်တွေစီကိုဆက်သွားလိုက်ကြရအောင်နော်ဂျာမနီနိုင်ငံရဲ့ဟိုးမြောက်ပိုင်းအစွန်းဆုံးမှာတည်ရှိတဲ့ပြည်နယ်ကကြတော့ Schleswig-Holstein သူပြည်နယ်ရဲ့မြို့တော်ကကြတော့ Kiel မြို့ဖြစ်ပါတယ် Kiel ခေါ်ပါတယ်ပေါ့နော်အဲဒုတိယမြောက်ပိုင်းမြို့တော်ကကြပြည်နယ်ကကြတော့ Mecklenburg-Vorpommern ရှိတယ်နော် Mecklenburg-Vorpommern သူ Mecklenburg-Vorpommern ရဲ့မြို့တော်ကကြတော့ Schwerin နော် Schwerin လို့ခေါ်တယ်အဲသူကနေဆက်ဆင်းလာလို့ရှိရင်နော် Hamburg ပေါ့နော်ခုနကအပြည့်နဲ့အဖြစ်ကောမြို့အဖြစ်ကောရက်တည်တဲ့ Hamburg ပြီးတဲ့အခါမှာကကြတော့ Niedersachsen နော် Niedersachsen ရဲ့မြို့တော်ကကြတော့ Hannover နော် Hannover အဲ့ဒီ Niedersachsen ရဲ့အထက်ထဲမှာပြည်နယ်အဖြစ်နဲ့တည်ရှိနေတာက Bremen နော်ခုနကပြောထားတဲ့ Bremen သူ့ရဲ့ Niedersachsen ရဲ့ကလျာမှာရှိတာကကြတော့ Sachsen-Anhalt ရဲ့မြို့တော်ကကြတော့ Magdeburg သူရဲ့ဘေးဘက်မှာဆက်ပြီးတော့တည်ရှိနေတာကကြတော့ Brandenburg ပြည်နယ် Brandenburg ပြည်နယ် Brandenburg ရဲ့မြို့တော်ကကြတော့ Potsdam လို့ခေါ်တယ်ပေါ့နော် Brandenburg ပြည်နယ်ထဲမှာရှိတဲ့ Potsdam ရဲ့ဘေးနားမှာကလျာရှိတာကကြတော့ Berlin နော်ဘယ်လင်းနဲ့အောက်ကိုဆင်းလာလိုက်လို့ရှိရင် Sachsen နော် Sachsen ပြည်နယ် Sachsen ပြည်နယ်ရဲ့မြို့တော်ကကြတော့ Dresden Dresden Sachsen ပြည်နယ်ရဲ့ကလျာမှာရှိတာကကြတော့ Thuringen ရဲ့ Thuringen ပြည်နယ်ရဲ့မြို့တော်က Erfurt လို့ခေါ်တယ်။သူ့ရဲ့ကလျာမှာရှိတဲ့ပြည်နယ်ကကြတော့ Hessen ပြည်နယ်ရဲ့မြို့တော်ကကြတော့ Wiesbaden
Wiesbaden နော် Wiesbaden က Hessen ပြည်နယ်ရဲ့မြို့တော် Hessen ပြည်နယ်ရဲ့ကလျက်မှာရှိတဲ့ Niedersachsen ရဲ့အောက်ဘက်မှာရှိတာကကြတော့ Nordrhein-Westfalen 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 ပြည်နယ် Nordrhein-Westfalen ပြည်နယ်ရဲ့မြို့တော်က Düsseldorf Düsseldorf နော် Düsseldorf Düsseldorf ရဲ့အောက်ဖက် Nordrhein-Westfalen ပြည်နယ်ရဲ့အောက်ဖက် Hessen ရဲ့ဘေးဘက်မှာတည်ရှိတာကကြတော့ Rheinland-Pfalz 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 ကမြို့တော်ကကြတော့ Mainz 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 မြို့မြို့ပေါ့နော်သူ့ရဲ့အောက်ဖက်ကက်လက်လေးမှာပေါ့နော်တည်ရှိတဲ့ပြည်နယ်ကကြတော့ Saarland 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 ကမြို့တော်ကကြတော့ Saarbrücken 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 လို့ခေါ်ရပေါ့နော်အဲ့ဒါရဲ့Rheinland-Pfalz ရဲ့ကလျက်အောက်ဖက်Hessen ရဲ့အောက်ဖက်မှာရှိတဲ့နောက်ထပ်ပြည်နယ်ကကြတော့ Baden-Württemberg Baden-Württemberg ပြည်နယ်ပေါ့နော် Baden-Württemberg ပြည်နယ်ရဲ့မြို့တော်က Stuttgart Stuttgart လို့ခေါ်ပါတယ် Stuttgart မြို့ပေါ့နော်နောက်ဆုံးပြည်နယ်အကြီးဆုံးပြည်နယ်ပေါ့နော်တောင်ဘက်ရဲ့တောင်ပြည်ပေါ့အကြမ်းလေးနိုင်ငံရဲ့တောင်ပိုင်းမှာရှိတဲ့ပြည်နယ်ကကြတော့ Bayern Bayern ပြည်နယ်ပေါ့နော် Bayern Munich ဘောလုံးအသင်းပေါ့နော် Bayern ပြည်နယ် Bayern ပြည်နယ်ရဲ့မြို့တော်ကကြတော့ München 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 လို့ခေါ်ရပေါ့နော်ဆိုတော့ဂျာမနီနိုင်ငံကိုပြည်နယ်ကြီး16ခုနဲ့တည်ထောင်ထားတာဖြစ်ပါတယ်လို့ထပ်ဗီဒီယိုမှာတွေ့ပါမယ်နော် Bye bye Tschüss